အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာမောင်မြင့်မားဘိုကလေးရေးသားထားတဲ့တုံးချက်နှစ်ကောင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။အချိန်ကာလအဖြစ်တော်ကြခဲ့ပြီးနေရာကမေမလာကျော်တောကြီးထဲမှာမေမလာကျော်တောကြီးကဘိုကလေးမျိုးအောက်ဘက်12မိုင်ကွာလောက်မှာရှိတယ်။စောချင်းရဲ့မိတ်ဆွေစောပေတာကဆက်စန်းကြီးရွာသားပြားဖို့လုံးနဲ့ပြားရည်ဝေယောင်းလုကအသက်မွေးဝမ်းကြောင်းနေသူဖြစ်ပါ යි မိမလာကျွန်းတော်ကြီးကအလျား16မိုင်အနံ6မိုင်ခန့်ရှိကကနဆူမဒမကျန်နံကံပလာမြင်းကဖြူးနဲ့လက်မှုတို့ပောက်ပါ යි ရခင်ကမိမလာကျွန်းတော်ကြီးကိုအဝေးကကြည့်လိုက်တားနဲ့ကော်စောစိန်ကြီးခင်ထားသလိုတပည့်များကညီညီညာညာနဲ့လှပါ යි ယခုတော့ထိန်ခုတ်သူတွေမိသွေးဖုတ်သူများကြောင့်တတော်တွေပြုံးသေးကကော်စောခင်ထားသလိုမတွေ့နိုင်တော့ပါဘူးစောပေတာကထောင်ချောင်းများနဲ့ရုံတော်ကြောင့်မွေးပါတို့ကိုဖန့်တက်ပြီးအမင်းလိုက်လဲဝါဒနာပါပါတယ်။ဒါပေမဲ့သူ့မှာကဒူးလေးတစ်လက်သာရှိတယ်။တနက်နဲ့အမင်းလိုက်ချင်တာကြောင့်စောချင်းကိုစာလူကြုံတို့နဲ့မှာကခေါ်လိုက်ခြင်းဖြစ်ပါတယ်။ပီတာမင်းပြရဲ့အလုပ်ကအဆင်ပြေရဲ့လား။မိသားစုအတွက်တော့စားလောက်ပါတယ်။ငါကလေမလုတ်တက်တော့ဒီလုံးနေပဲရုံးကန်နေရတာပေါ့ကွာ။မင်းထောင်ချောက်တွေကဟင်းစားကောင်ရောရရဲ့လား။ရတယ်။ပိုရှန်လို့ရောင်းတော်ပြရတယ်။ရွာရရလဲငါအားကိုနဲ့ဟင်းစားမငက်ကြတော့ပေါ့ကွာ။ဘာကောင်းနေရလဲ။ရုံတော်ကြောင့်မွေးပါရီခဏခဏရတယ်။ငါအတွက်ပြစ်စရာဘာကောင်းနေရှိလဲ။တောဝတ်တို့ဆက်တို့တရေတို့ရှိရဲကွာ။မင်းဒူးလေးနဲ့တောမလိုက်ဘူးလား။အဖို့မရှိလို့ကွာ။နောက်ပြီးဒီကောင်းနေရအထဲကိုတမိုင်လောက်ဝင်မှတွေ့နိုင်တာ။ငါမဝင်ရဘူး။တို့ဘယ်တော့ထွက်မလဲ။ရောက်ရောက်ချင်းဆိုတော့မင်းလဲပြန်မှန်းပါရဲကွာ။နောက်နေ့မှထွက်ကြတာပေါ့။ဘသူပါအောင်မလဲ။ငါသားကြီးကောင်ဒူဆိုးခေါ်ခဲ့မယ်လေ။ဒီကောင်လေးလိုက်ချင်နေပြောတယ်။အေးအေးစားရရိတ်ခါပြည်စုံနေဆက်ဆန်းရွာမှာလေးနဲ့လောကထွက်လာကြတယ်။မိမလကျုံးကိုနေထမ်းတပြားလောက်မှရောက်တယ်။လေးကိုရေဆက်ဆက်ရှိတဲ့ရိုးကလေးတစ်ခုအတွင်းဆွဲသွင်းထားလိုက်ပါတော့တယ်။တော်ရဲနိုင်ဝက်လောက်ရှောက်လာတဲ့အထိတားကောင်ရဲ့အရေးရောင်မြပဲမတွေ့ရသေးဘူး။ကျင်းငယ်များရဲ့အတန်နဲ့တောမြောင်များရဲ့အတန်တွေကစုညံ့နေတယ်။လမ်းတီးတဲ့စောပီတာကဒူးလေးထန်းကရှေ့ဆုံးကစောချင်းကတနက်ထန်းကအလေကတိုလီမိုလီထုတ်အိတ်နဲ့တနက်အပူတလက်ကိုထမ်းလာတဲ့စောတူဆိုးကနောက်ဆုံးကမိမလကျွန်းတော်ကဒီရောက်တော်ဖြစ်တာကြောင့်ရေဆက်ဆက်ရှိတဲ့နေရာများကိုမကြာခဏဖြတ်ရတယ်လို့ချောင်းကလေးရိုးကလေးဖြတ်ရပါတယ်စောချင်းကတွားရင်လာရင်မြေပြော့ပြော့နေရာများမှာတောဝက်ချီယာများကိုတတိထားမိလိုက်တယ်10မိနစ်ခန့်ထက်လျှောက်ပြီးလာပြီးနောက်ရှေ့ကတွားနေတဲ့စောပီတာကတုံငနေရက်လိုက်ခါစောချင်းကိုအချက်ပြလိုက်တယ်ရှိဘက်လမှုပင်ပေါက်ကလေးများရှိတဲ့နေရာမှာအတန်များကိုခတ်တူတူကြားလိုက်ရှာပါရည်။စောချင်းကစောပီတာနောက်ကကလေးတန်တူတူနဲ့တောဝက်တန်ထင်းနေ။အေးတကောင်းနေတော့မဟုတ်လားပေါ့ကွာ။စောချင်းကနောက်ကိုလှဲ့ကစောတို့စိုးထံမှာတနက်ကိုယူကစောပီတာကိုပေးလိုက်တယ်။တနက်ကဘူကလေးမြို့ပေါ်ကကြော်ဆိုးစီမှာယူလာတဲ့သူကိုင်းနေကြ 30.36 rifle ဖြစ်ပါရည်။စောပီတာကတနက်ကိုကြိတ်ပြီးမောင်းတင်လိုက်ကရှေ့ကနေတလန်းချင်းတက်သွားတယ်။လမုပင်ပေါက်ကလေးများကိုအကာအကွယ်ယူပြီးတရွေ့ရွေ့တက်သွားရင်တောဝက်တန်တွေကတဖြည်းဖြည်းကျဲလောင်စွာကြားလန်ရှာပါရည်။စောချင်းကမိချစ်ကိုချစ်ပြီးမိတောက်ကလေးကိုကြည့်လိုက်တယ်။မိတောက်ကသူ့ဘက်ကိုရိမ့်နေတယ်။တော်သေးတယ်။လေအောက်ကဖြစ်နေရကြောင်းစိတ်ချသွားတယ်။လမုပင်ပေါက်ကလေးများရဲ့အကိုင်းခတ်များကိုဖေကစောချင်းနဲ့စောပီတာကကြည့်လိုက်တယ်။ချောင်းလည်းမဟုတ်ရိုးလည်းမဟုတ်ရေတက်ချိန်မှာရေဝင်ပြီးရေပြန်ကျသွားတဲ့အခါနေနေတဲ့နေရာများမှာရေများကျန်နေခဲ့ခြင်းဖြစ်ပါရည်။လမှုပင်ကြီးတစ်ပင်မှာတည်နေတဲ့လမှုကိုင်းတစ်ကိုင်းကထိုးရေအိုင်နေရာကိုကိုင်းကြနေပါတယ်။ထိုးကိုင်းမှာလမှုသီးမဲ့တွေကတွဲလောင်းကြနေတယ်။ထိုးတွဲလောင်းကြနေတဲ့လမှုသီးတွေကိုခေါင်းမော့ကစွဲစားနေတဲ့တောဝက်နှစ်ကောင်တကောင်ကအချိန်90ပိတ်သာခန့်ရှိဝက်ကြီးတကောင်ကပိတ်သာ20ခန့်ရှိဝက်ပေါက်လေးတကောင်အကွာဝေးကဂိုင်း20ခန့်လောက်သာရှိတယ်။ပြက်ကွင်းကကောင်းတယ်။စောချင်းကစောပီတာကိုလက်ကုတ်ကရှားဘက်မှာပိတ်သာ20ခန့်ရှိဝက်ပေါက်ကလေးဘက်ကိုပြလိုက်တယ်နှစ်ယောက်ပြိုင်တူထိုးချိန်လိုက်ပါရီအမျိုးစားမတူတဲ့တနက်နှစ်လက်ရဲ့မတူညီတဲ့တနက်တန်နှစ်ချက်ကစက္ကန့်ပိုင်းများချားကထွက်သွားပါတော့တယ်မမျော်လင်းတဲ့မြင်ကွင်းဖြစ်ပါရီရေအိုင်နေရဲ့နေရာမှာပစက်ကြီးနှစ်ချမ်းဖြဲကဝုန်းကနေတက်လာတဲ့ခေါင်းကြီးကပိတ်သာ20ခန်းရှိဝက်ပေါက်ကလေးကိုဆွဲချကရေထဲကိုဝုန်းကနေပြန်ချသွားတယ်စောပီတာကနင့်မေကလွာမိချောင်းကြီးဟာတကုတ်လက်တဝက်လူလို့ပြောရမလို့ဖြစ်နေပြီဒီကောင်ကြီးကလည်းဝက်ကိုချောင်းနေရထင်းနေကငါပြစ်လိုက်တဲ့ကောင်ကတော့ကိစ္စချောပြီထင်းနေလှုပ်တော့မလှုပ်တော့ဘူးမိချောင်းကြီးပေါ်လာတဲ့နေရာကရေရက်တံတပြန်းပြန်းကြားလိုက်ရကအတန်းကတဖြည်းဖြည်းနဲ့ဝေးသွားတယ်လာဟိ
အနောက်သွားကြည့်ရအောင်တောဝက်ကခန်းကိုထိထားအကြောင်းအသက်ပြောင်းနေတယ်လို့ရေဆက်ဆက်ရှိရဲ့လမ်းကလေးအတိုင်းမိချောင်းကြီးတက်လာတဲ့နေရက်ကဘိုက်အရာသာမြင်လိုက်ရှာပါတယ်စောချင်းကဂျုံကနေဆိုတော့ငါလေးကြောင်သွားတယ်ရေက2000လောက်ပဲနဲ့တာဒီကောင်ကြီးကိုပြည့်ရင်ရတယ်ကွာအေးငါလေးမိချောင်းဆိုတာအခုမှရင်ဆိုင်တွေ့ဖို့တော့မစင်းစားမိဘူးကဲဒါပေမဲ့ပွဲဥထွက်ကောင်းနေဟဲ့ဘာဆက်လုပ်ကြမလဲရှေ့ဆက်မယ်လေဒီကောင်ကြီးကိုဝတ်တုတ်တုတ်ပြီးတကိုင်းတကိုင်းမှာချိတ်ခဲတာပေါ့အပြတ်မှယူမယ်လေအေးကောင်းနေတို့ဆိုမင်းလောက်တက်တယ်မဟုတ်လားပြရတယ်ဒီနောက်တဝိုက်ကတော့စောစောကတနက်တန်ကြောင့်ဘာကောင်းမှရှိမှာမဟုတ်ဘူးအထက်ကိုတနိုင်လောက်ရှောက်ကြတာပေါ့ကွာခရီးတော်ပေါက်လာပြီဖြစ်ပါတယ်တနိုင်တွင်ချောင်းနှစ်ခုဖျက်ရတယ်လမ်းမှာခြေရမျိုးစုံကိုစောချင်းကသတိထားမိတယ်ရှင်နာမှာစိတ်ပေးခန့်ကျဲတယ်ရိုးကလေးတစ်ခုတွေ့ရတယ်ထင်းကုတ်သမားတွေယာယီလှုပ်ထားရန်တူတယ်ဘဘွားတလုံးနဲ့တရားတစ်ခုဖျက်ကြရရတယ်။တရားလေလောက်ရောက်မှတရားအောင်မှအတန်တွေကြားလိုက်ပါတယ်။ရိုးကလေးတိုင်းတပြောပြောနဲ့ဖျက်ဆင်းသွားတဲ့အကောင်များဖြစ်ပါတယ်။လန့်လိုက်တာကွာဖြန့်တွေထင်းနေ။အေးဖြန့်အောင်ကွာ15ကောင်လောက်ရှိမယ်။ဒီကောင်ကြီးကစားလို့ရလား။ညီတယ်ဘသူမှမစားဘူး။ရိုးကလေးကိုဖျက်လာပြီးကနစုကြက်နံနဲ့မြင်းကပင်များကဆစ်စိပောက်နေတဲ့တောတန်းကလေးကိုရောက်လာကြတယ်။အပေများပြီးနေကင်းဘက်ဖြစ်ပေမဲ့အလင်းရောင်ကနေနေသေးတယ်။တော်ရန်နဲ့ဝင်ပြီး10မိနစ်ခန့်အရောက်မှစောပီတာရောစောချင်းမှမြင်ကွင်းကိုပြိုင်တူမြင်လိုက်ကြတာကြောင့်ရှေးနားမှာအတင်းတွေးလိုက်ရတယ်။ကနစိုးတုံးကြီးဘေးမှာဝင်လိုက်ကြပါတယ်။ရှေးကိုင်20လောက်မှာရေတပန်းသီးတွေပြုတ်တဲ့ကတည်နေတယ်။အပင်ကြီးတပင်အောင်မှာတပန်းသီးတွေဖွေးနေသလိုအပင်ရဲ့ဝဲဘက်ချမ်းမှာတပန်းသီးများကိုကောက်စားနေတယ်။တရေပေါက်ကလေးတစ်ကောင်နဲ့ရှားဘက်ချမ်းမှာချိန်90ခန့်ရှိဝတ်တောင်းကြီးတစ်ကောင်မြင်ကွင်းကတိတ်မပေးပြန်ပါဘူး။တပင်ကြိုတပင်ကြားမှဖြစ်ပြီးမုံဆိုးမျက်စိမို့သာမြင်ရခြင်းဖြစ်တယ်။နှကောင်စလုံးကြောပေးပြီးစားနေရကြောင်းစောချိန်တို့အဖွဲကနစိုးပင်ဘေးမှဝင်လိုက်ကြတာကိုအမြင်ကြခြင်းဖြစ်တယ်။လက်ရှိနေထားကမြင်ကွင်းကောင်းစီရန်ရှေတိုးဝင်လို့မဖြစ်နိုင်တော့ဘူး။နှကောင်စလုံးတရေကောင်းကဘေးတိုင်းနဲ့ဝတ်တောင်းကကောင်းလေထားခြင်းဖြစ်ပါတယ်။စောချိန်ကလေးတန်းတူတူနဲ့ကိုကိုလှိမ့်သွားလိုက်ဟိုဘက်ကပြက်ကွင်းကောင်းနေမယ်။စောပီတာကကနစိုးပင်အကွက်အတိုင်းကိုကို၄-၅ပတ်လှိမ့်လိုက်တယ်ရောက်တဲ့နေရာမှာတောကောင်ကိုခေါင်းထောင်ကြည့်လိုက်ပြီးစောချင်းကိုခေါင်းညှိပြလိုက်တယ်။အနေထားကောင်းတဲ့သဘောစောချင်းကတောဘက်ကိုသူ့ပြစ်ရန်တရေပောက်ကိုစောပီတာပြစ်ရန်သတိပေးလိုက်ကကနစိုးတုံးပေါ်တနက်နှစ်လက်တင်ပြီးချိန်လိုက်တယ်။တရေပောက်ကစိတ်မချဟန်ပြေတစ်ချက်တစ်ချက်ပတ်ဝန်းကျင်ကိုခေါင်းထောင်ကြည့်ပါရယ်။ရှင်းတကောင်ရဲ့ကျေလောင်နဲ့စုပ်တက်လိုက်တဲ့အတန်ဖြစ်တယ်။စောချင်းကိုင်နဲ့တသမာ5တုံညာတုံညာနှလုံးပြူရိုင်ဖယ်ကဦးလေကစားနေတဲ့ဝတ်တောင်းကြီးရဲ့ထိတ်တိတ်ကိုတစ်ချက်ထဲနဲ့ကိစ္စပြလိုက်ပေမယ်စောပီတာကတရေပောက်ကိုအပြစ်မှာတရေပောက်ကခေါင်းငုံလိုက်တာကြောင့်ဇပိုးနောက်ကိုရှက်ထိသွားတယ်စောပီတာကသူ့ဟန်ချက်ပြတ်သွားကြောင်းသိလိုက်တယ်ထင်းတဲ့အတိုင်းတရေပောက်ကလန့်ကရှေ့ကိုအပြေးမှာစောပီတာကလက်ပြင်းနောက်ကိုတစ်ချက်ပြစ်လိုက်ခြင်းဖြစ်ပါတယ်ကျင်းငက်တရကားတို့ရဲ့လန့်ပြန်အော်တန်များတောပြိုတန်များညင်းသက်သွားပြီးနောက်စောချင်းတို့အပြေးလွှားရောက်သွားချိန်မှာတရေပောက်ကအကျော်ဆွဲကလှုပ်နေပေမယ်ဝတ်တောင်းကြီးကအုံနောက်များပွင့်ထွက်ကငိမ့်တက်နေပြီဖြစ်ပါတယ်။စောချင်းကတို့တောပိုင်တောင်ပိုင်တွေကဂျိုဂျိုနရွက်ပေတာမဟုတ်ဘူး။ဂျိုကောင်းနရွက်ကောင်းနေပေတာဟဲ့။ထုံးစံအတိုင်းအပြားနာတွေတင်းမြောက်လိုက်ပါအောင်ကွာ။စောပီတာကစောချင်းနဲ့တောလိုက်ဖို့သူဖြစ်လို့စောချင်းပြောတဲ့အတိုင်းအပြားနာများကိုတင်းမြောက်လိုက်ပါတယ်။စောချင်းဒီနေ့တော့ဒီလောက်ဆိုလုံလောက်ပါပြီ။နေလဲစောင်းပြီးဘိုက်တွေလဲစနေပြီ။အေးတနတ်တန်တွေကြောင့်ဒီနောက်တော့မှလည်းဘာကောင်းမှရှိတော့မှာမဟုတ်ပါအောင်ကွာ။ထမင်းတောင်များကိုဖွင့်လိုက်တဲ့အခါမကြီးရွက်တော့ငချောက်ဖုံနဲ့ငပိထောင်းတာတွေ့လိုက်ရတယ်။ငါမင်းမစေးဘောကဟင်းမရှိလို့ဖြစ်တယ်လို့ထည့်ပြလိုက်တာ။ဟင်းတော့မကောင်းပေါ့ကွာ။ဘလို့ပင်ဖြစ်ပါစေရွာပြန်ရောက်ရင်တော့တရေဝန်းတွင်းသားနဲ့တော့ဝတ်သားစီပြန်စားရတော့မှကိုတွေ့ကစောချင်းတို့သုံးယောက်ကလွှေးလိုက်ကြတာကထမင်းရောဟင်းမတက်တက်ပြောင်းသွားတာကတော့ပြောစရာလူမယ်မထင်တော့ပါဘူး။ပရိသတ်များရှင်အခုဆက်လက်ပြီးတော့စာရင်းစရာများဝစီရေးသားထားတဲ့ပိုက်သမားဖိုးထောင်ဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥပိုက်ကြီးကသားဖိုးထောင်ပိုက်တန်းဖော်နေတာကိုသူ့ရဲ့လက်လော်ပေါက်တူလေးကလေးဖြင့်ဖိုးထောင်ရဲ့လေစီကိုခက်တက်တက်လော့ကတ်လာပါတယ်။ဖိုးထောင်မှာအဖေလာနေလို့အနိုင်နိုင်ဆွဲနေရတဲ့ပိုက်တန်းကိုကင်ကအဖေရဲ့အီယာမငါးကြီးမိထားလို့ဗျာလို့ဝမ်းတာအာရပြောလိုက်တယ်။တင်ငန်းကျော်ရွာကြီးကရွေးမြေမှာခွဲတဲ့ဇွင်ရွဲချောင်းကြီးအဖျားပင်လယ်ပေါက်ရွာကြီးဖြစ်ပါတယ်။စောင်းပေါက်ရာသီဖြစ်လို့ရှိလုံငန်းတွေဖွင့်ထားပြီးအထီးမိများတဲ့အချိန်ကလေးဖြစ်ပါတယ်။မိုးနေမုန်တိုင်းတွေလည်းအိပ်ပျော်သွားကြတဲ့လရာသည်ဖြစ်လို့ကြက်ဖြန်းကောကြက်သိန်းဖြန်းလေးပြေကလေးသာတွေ့တွေ့နွဲ့နွဲ့တိုက်ခတ်နေလို့
ပင်လယ်လိုင်ကောင်းကြွားကမောဂါတာရှိပါတယ်။ဥပိုက်ကြီးကတားဖိုးထောင်ရဲ့လေးနဲ့ရှင်ကသူ့ရဲ့ဘောက်တူလေကလေးကိုကပ်ပြီးဖိုးထောင်ရဲ့ပိုက်ကြီးကိုကူပြီးတော့ဆွဲပါတယ်။ပိုက်တန်းမှမိထားတဲ့ငါးကြီးရဲ့ရုန်းကန်မှုကအတော်ကလေးအင်အားကြီးမာပြီးပင်လယ်ပြင်ကိုလိုင်းကရက်များထလာအောင်တဝုံဝုံအတန်ပေါ်လာစေပါတယ်။တားပနှစ်ဦးအားဆိုင်ဆွဲယူမှုကြောင့်တဖြည်းဖြည်းနဲ့ငါးကြီးရဲ့ဥကောင်းပိုင်းဟာပေါ်ထွက်လာပါတယ်။ဟာငရွေးကြီးဟာမှန်ပါတယ်။ကုန်းမမွေဝေရေမာငရွေးဆိုတဲ့အတိုင်ရေမာငရွေးကအကောင်ကြီးမျိုးဖြစ်တယ်။ဗျို့ဥပိုက်ကြီးဘာရထားသလဲဗျ။မနီမဝေးမပိုက်ပေါ်လာတဲ့ရေလောက်သားတူကလေကိုတက်ဆုံတကြွကြွခတ်လို့ရာကနေမေးလိုက်ပါတော့တယ်။အောင်းချိုင်းရဲ့ငရွေးကြီးမိထားတယ်ဟဲ့။ဟာဥပိုက်ကြီးတို့ပိုက်ပြန်ပေါ့ဗျို့ဒီတစ်ချိန်တည်းနဲ့မိုးစာကြည့်သွားပြီ။ဥပိုက်ကြီးနဲ့ဖိုးထောင်တို့ကထပ်မံမပြောနိုင်တော့ဘူး။မိထားတဲ့ငရွေးကြီးကိုလှေပေါ်ရောက်ရေးသားတဲတဲမဲမဲကြိုးပမ်းပြီးတော့ပိုက်ကြီးကိုဆွဲဖော်နေကြတယ်။အဲဒီနောက်ငရွေးကြီးကတဖြည်းဖြည်းနဲ့ဥပိုင်ကြီးတို့ရဲ့လှေအနီးကိုရှောင်လာပါတော့တယ်။ရေပေါ်ကိုပေါပွားကြီးပေါ်ထွက်လာတယ်။အချိန်အဖြစ်ပိတ်တာတရာနီးပါထွက်မယ်အကောင်ကြီးပဲ။ငရွေးကြီးနဲ့တူပင်လယ်ငကူသုံးကောင်လေးမိထားသေးတယ်။ရခုခံမှာဥပိုင်ကြီးသဘောပေါက်လိုက်တာကပင်လယ်ငကူကိုအချောင်လာပြီးဆွဲတဲ့ငရွေးကြီးကပင်လယ်ငကူကိုရေအောင်မှဆွဲမြူလိုက်ရကငမားတံပါဝါမြူမိရင်ရှိလောက်သားဥပိုက်ကြီးတို့ရဲ့လက်တွင်ကြောက်ရွံ့ခြင်းပင်ဖြစ်ပါတယ်။ဥပိုက်ကြီးတို့တင်ငန်းကြီးရွာလေးစိတ်ကိုရောက်လာတဲ့အခါမှာသူဇနီးမဖို့နဲ့သားနဲ့သမီးအပြင်ရှိလောက်သားတို့ငားတိုင်းမှာအဝဲတော့တရုတ်ကပြမောင်စိန်တို့ကအတင်းကြိုလျက်ရှိပါတယ်။ဟေးဥပိုက်ဒိုင်းကိုတခါရေးပို့မယ်လား။1500စီချိမယ်နော်။မောင်စိန်ကလက်ထောင်ပြီးအများကြောင့်အော်ပြောလိုက်တယ်။ဥပိုက်ကြီးကမဖို့ကြည့်လိုက်တယ်။မဖို့ကခေါင်းညှိပြလိုက်တယ်။အပေါင်းသင်းများကလည်းဟုတ်တယ်လေဗျာ။ဈေးရောင်တခါလေးဒိုင်ကိုတင်းလိုက်တာပေါ့အမှန်တော့မောင်စိန်ပေးတဲ့ဈေးကအများဆုံးဖြစ်တယ်ဒီလိုနဲ့ဥပိုက်ကြီးကလည်းကောင်းကြီးပြပါတယ်နောက်ဆုံးမောင်စိန်ရဲ့ဒိုင်မှာရေလုံသားတွေကငရွေးကြီးကိုကျိုးများဆိုင်ပြီးဝနက်ဝါးတစ်လုံးနဲ့ရှိုးပြီးထမ်းယူသွားကြတယ်ပင်လယ်ငကူသုံးကောင်နဲ့နှစ်ကောင်ကိုပါမောင်စိန်ရဲ့ငါးဒိုင်ကိုဥပိုက်ကြီးကရောင်းချပြလိုက်ပါတယ်တကယ်တော့ဥပိုက်ကြီးကမောင်စိန်ထံမှာစံစီစားလက်ဖက်ချောင်းစလိတ်ကစားအကျွေးဝယ်ယူခဲ့တယ်လိုအပ်တဲ့ငွေချေးကိုပင်ချင်းငါးကရလို့ကျွေးမကင်းသူဖြစ်ပါတယ်ဒီလိုပဲမောင်စိန်ရဲ့ငါးတိုင်နဲ့ကျွေးကင်းသူရေလောက်သားဆိုလို့ခက်ရှာရှာရယ်မောင်စိန်ရဲ့ငါးတိုင်မှာငွေပိုက်ပြီးပြန်လာတဲ့ဥပိုက်ကြီးရဲ့နောက်မှာဇနီးမဖို့နဲ့တားဖိုးထောင်အပေါင်းအသင်းပိုက်သမားဖိုးချက်နဲ့ကြွနေစုသူတို့လိုက်ပါလာကြပါတော့တယ်ရေလုံငန်းနဲ့မကင်းကြတဲ့တွေ့သမျှမိတ်ဆွေတွေကပြုံးပြီးတော့နှုတ်ဆက်ကြတယ်ပြန်လည်နှုတ်ဆက်ရတာကလည်းအမောဥပိုက်ကြီးကငွေဆက်ကိုယ်တွေကိုလုံချေအိတ်ထောင်ထဲမှာထည့်ကလက်တစ်ပတ်ကင်တားရင်မဖို့မိလိုက်တယ်။ဟဲ့မဖို့တို့မိုးရင်းစာယူထားတဲ့ကျွေးက350ဆိုတာနင်းတိတိကျကျသိရလား။တော့လေသူမိမကစီးရင်နဲ့တိတိကျကျရေးထားတာဟာပဲ။ तू ကရေးထားပြီးနင်းကရောရေးထားလို့လား။ဒီမှာမဖို့ကမျက်စောင်းတစ်ချက်ပတ်လိုက်ကကျုပ်ကစာမမတက်ပဲဘာလို့ရေးရမှာလဲ။ခေါင်းထဲမှာမှတ်ထားတာပေါ့။ငါကြည့်တော့သူရေးထားတဲ့ကျွေးစင်းကရှုပ်နေရပဲ။အိုးတော်ပဲကွန်ဆက်လေယူခိုင်းရတာနဲ့လက်ဖက်ချောက်ဖို့ဆိုနေသလားဧည့်သည်လာလို့လက်ဖက်ဆောင်ထညာဝေရကလေးတွေအတွက်မဟုတ်ဝေရနဲ့ပြီးတော့ရှင်အတွက်90တန်းလုံးကြီးတစ်ထဲကျုပ်အတွက်ထမင်းတစ်ထဲဒါတောင်ပထမရေတွန်းကရလို့ဆက်လိုက်တာတဝက်လောက်ကြည်သွားတယ်မဟုတ်လားဒီမှာအပေါင်းသင်းရောင်းရင်ပိုက်သမားဖိုးချက်ကဝင်ပြောနိုင်တယ်မောင်ပိုက်ရမောင်စိတ်မရမကြီးကပို့ပြီးမှတ်မိမထင်ပါဘူးဒီအမကယူပါတယ်သူတို့ကလည်းတို့ငွေလိုရင်ထုတ်ပေးတာပဲဟုတ်လားပြီကွာဥပိုက်ကြီးကဘာမှမပြောတော့ဘူးမကြမီအိမ်တိန်ရှေ့ကိုရောက်လာတယ်။မောင်ပိုက်ရဲ့မင်းတခါရေးပြန်မလား။ဒိုဒီယာစောင့်နေရမလား။ရွှေမီဖို့ငါတို့ကိုစေးဝင်တောင်းလိုက်အောင်မယ်။ဥပိုက်ကြီးကလုံချီအိတ်ထောင်ထဲမှာငွေစက်ကိုထုတ်ကိုဆွဲထုတ်လိုက်တယ်။တတ်ထားတဲ့သတင်းစာစက်ကိုဘက်ကိုဖြည့်လျက်အစိတ်တန်နေရွက်ကိုထုတ်ကသူ့ရဲ့အိတ်ထောင်ထဲမှာထည့်ပြီးကျန်တဲ့ငွေစက်ကိုတွေကိုသတင်းစာစက်ကိုဖြည့်ပြန်ဘက်ကမဖို့ပေးလိုက်တယ်။ဖိတ်ကောင်ဖိုးထောင်မင်းဒီနေ့အနားယူအောင်။ငါပြန်လာမှစီစဉ်မယ်။ဖိုးထောင်ကခေါင်းကြီးပြန်လိုက်တယ်။ထိုးနောက်မှာဥပိုက်ကြီးကဖိုးချက်နဲ့ကြွက်နီကိုခေါ်ကသူတို့ရောက်နေတဲ့အင်္ဂလိပ်အတွင်းကိုဝင်ရောက်သွားကြပါတော့တယ်။အိမ်ဝင်တသားဆိုင်ပေါ်ကလေးတစ်ခုကိုအင်ရှိတကားပေါ်မှာတွေ့မြင်လိုက်ရတယ်။အရက်ဖြူဆိုင်အရက်ဖြူဆိုင်ကကြေးရွာကြီးများမှာတက်ဆိုင်ရမျိုးနဲ့ဆိုင်ကြီးမှာအတိမတ်ပြုခွင့်ပေးထားတဲ့အရက်ဖြူဆိုင်ကလေးဖြစ်ပါတယ်။ထိုအချိန်မှာမဖို့နဲ့တာဖိုးထောင်တို့ကအိမ်ကိုပြန်ရောက်နေကြပြီ။အမေကျွန်တော်ငွေစိတ်ပေးပါအောင်။တငယ်ချင်းတွေကိုဝယ်ကြည့်ရအောင်မေ။ပြီးတော့မိညိုကလည်းကျွန်တော်စောင့်နေတယ်ဗျ။မဖို့ကငွေထုတ်ထဲမှာအစိတ်တန်တရွက်ကိုထုတ်ပေးရင်ဖိုးထောင်နင်းလဲနင်းဖေလို့အရက်တွေသွားမတောက်နဲ့နော်နင်းနေမိညိုကိစ္စလဲလူကြီးတွေကသဘောတူထားပြီပဲတပေါင်းလားဆိုရင်ဖြစ်ရမှာပေါ့
ผู้ชายก็ตู้มีสกากุซ่อมในน้ำมันทางไปชาวต่างบ้านก็ตกใจเต้นนอเลยมาจากมีดนี่ตัวก็เลี้ยวจอกะการกงหูชาวลาเลยที่มามีหน้าไหวๆอย่าวงเวงเวงนารันปอปออาตาญูญูเนี่ยอาตาเซชินเนคันชีลงจีบ้องลาไม่มาพิวกลีตัวกะอาตาเซนเนคันชีชาวจากลีตัวเนี่ยดูชีจะแทงหัวแทงกันแล้วมายังสายตู้มีจ่าเลยเฮ้ยอันยูฮอผู้ชายน้าอุตส่าห์ลองไปดูลูกคอยมาแล้วมาเยอะตัวจ่าเลย อันนี้สุดูเมื่อกี้ก็เสียทั้งหัวชะก็เอาเพียงกระดิกกระดาบเปลี่ยนเสียเดี๋ยวผู้ชายก็เลยเอาเพียงกระบะไปเลยอันนี้แก่ยังงานนี้เสียวลาระเอ็งมาไม่ด้วยเกี่ยวแต่จังเจียงกันกูไล่ลาระยาใจมาแต่หนูยิ้มใจน้ำมาส่งใจยาวแต่เธอเนี่ยหนูที่มีมียาลงมือจะทำจอยยาเลยลูกจ้าละเฮาละเฮาเด้อเมียเลยจะบ้องน่าใจนี่เนี่ยงาโก้เอ็งน้องชาไปเมียเลยถ้าพี่เชื่อเอ็งทำพิซซี่ก็เลยสู้ทางบ่จ้ะอีบ้างาคุยยาเลยงูได้กะ นายอยากพูดลากูรู้เอเจเอ็นดาวพิซซี่กันเลยเวทาวูอเมียเลยตบตัวไปที่มาอันยูสุดเลยไม่มาพิวกันเลยกะยันน่าจะกูลองเว้นเทนตัวเลยปีมามาลงมาเลยเนี่ยตู้ยังมองเลี้ยเพียนตัวเลยกองลีกูเวจีไรเต้กองลีกับพิวนี่เลยอากูอยากพาลองจีงูจะเจ็บปีเปล่ากองลีกับเล่าว่าเพียนตาวเนี่ยผู้ชายก็ตาฮาสีกะไอเทมังงูจะเจ็บกูทุบปีไรเต้เหรอนี่เวจะน่าเวงูเอเซียอยู่ท่าผู้ชายก็ตู้มีทางก็ต้องลาเต้ อาศัยแต่เดียวกูอนุกูไปไล่เตะอนุก็ไล่อยู่กันเอ็งจีเอาไอ้เทโก้ทุ่ยยิ่งน่ากูเล่นจีไล่เตะไม่กลิ้นยาวจีแทงกูสิเนลานี่จ้าเลยโฮมาไม่ใส่โนลานี่จ้าไปจุดตัวไหมอนุก็จีแทงกูกับยากระดิกเอาเทนเนทตัวตาบาร์เลยผู้ชายก็จะไปใจกันเสียตัวยามลูลูอนุน่ากูเปลี่ยนลายยามลูลูในงี้นี่มีเลยเทียกายอาศัยสุดตัวไม่กลิ้นเนี่ยไม่กลิ้นเดียวจีแทงในชาวลาบารีกูผู้ชาย เชื่ออนุกูบาริจีปีนี้เลยจุดูเลยตะคุกเวจุยามเนาะมาจุยยังตะยวนลงกูเปลี่ยนอะไรไหมอาศัยสุดตัวก็เปลี่ยนอะไรลูกผู้ชายก็ตาฮาเชียงกะจุยบ้าไม่เปล่าจุยบ้าไม่สกาลโลกทุลายใจไอ้หนอผู้ชายก็จะพี่พี่น้ากูเปลี่ยนเลยยิ่งลีซี่กูเชื่อกูอุเลนไลปารีอันยูตัวมาแต่งงานจีอยู่อะไรอัลลาพี่ยังมากะลิมเขาบ่าวแปลนเอาไก่อัลลาตระพูมาสร้างเมาเชื่อใจช่วยจูอัลลาช่วยจู ช่วยแจ้งยี่จูอัลละช่วยแจ้งยี่จูอัลละตัวจะเสียไปตาจีตมีจูอุปายจีไม่เสียพี่เดตายทางตาจีอุปองยันตมีอุปองโนกาอุปายตัวแทงวิจีทางเลยเลยก็เลยเจมี่ถามยาระกูลูจีรีกาตีท่าจ่าเลยตบหัวตัวท่าจ่าเลยแต่ยาเวน้าพ่อปู่ตาจันอะไรฉันคุณเนี่ยอุปายจีมาที่มีมยาเลยเวกันเลยปู่บีรอไปมีเลยตัวเล่ไปตาจีลีตาจีบีรอจ้าไปตาจีอุปายจีส่วนมันตีดูชาบาร์เลย สิ่งเหล่านี้ผู้เอเชียมาไปอันเริ่มมาพิจารณาเอเชียกูเสียพิจารณาตัวเรียนยาจ่ายแต่เจ้าอุปายตาผู้ทางก็ตั้งใจเจียมยาในอันนี้เงี้ยตั้งแต่ในวิปเชียบารีผู้ทางลีเซกูเส้นลาจ่ายก็เอเชียป้องเจ้าเนี่ยผู้มองเองกูลากิจเจียมเชียบารีทุนยามาตั้งใจเจียมยาในเชียงทางเองเลยผู้ทางเนี่ยพิมาเอเชียพิวไซมาตั้งในโลผู้ทางนู้ก็ต่อเยี่ยงเจ้าเนี่ยผู้มองเองกูลายาเจียมเชียบารีลายผู้ทางดูรอตะลงดีว่ากงในวิ เอาตะลงผู้มองเย่ผู้มองก็อาจจะยัดตะลงชาไปเลยจะเงี้ยบอกมาเพียงยาจะเช่าชาทากะจะเป็นเนี่ยแพงกว่ามียาเปลี่ยนจะตาจะเวชาไปทาวารีท่านนี้ตัวเองก็ลุงเงี้ยต้องยอมเชื่อผู้ทางเชิงชาในตั้งเงี้ยเจนเลยก็มียาจอในทวีมาฉันคุยจะยอมดูหลังตัวก็ช่วยมียาไปมาเมาในคอเรไปตมาเจ้าเอาหนี้ก็อุปองเย่ก้าผ่าอุจิตมาอากูเมาในเลี้ยงหนีบาละจะนอนเต้ยวันตาเวกูผู้ทางก็วันตาเอเลี้ยงเปล่าเลยเต้ มองนี่ก็ไม่เป็นตะเวนเพียงเนี่ยไม่อธิมยาตัวไหนสบีมยาจรูกางาบาสวยขอรู้ไล่ลายาระผู้ชายไม่ได้กามาแค่เล่นงากะแค่มาไหมหาอากูว่าเลยจะน่าตาวันท่าเสมาเกศใต้จ่าเต้าปะให้ผู้ชายชอบอากูไม่เละยาจรูกาอยากจะควงเงากับผู้ชายคนแรกไปเลยอาลงกับจงจีไล่ไปผู้ชายอะไรมันเยี่ยมเอาอาจจะแพงกว่ากูชูบีมอตาไล่เตะเลยจ้ามาปูบีเส้นตัวบาร์เลย ทัวร์ใครน่าจะลุ้นอย่างเองด้วยเงื่อนลาบยันเนี่ยฮะกูสู้จีเนี่ยกูอังเต็งจีรู้บ้าละลาวะแต่ควะแต่พลาดานากลิมยาวตัวทวีมังกาพยองไล่ดอไอ้ยาทางดาวมะม่วงเนี่ยไอ้ยาพ่อเนี่ยมีนาเนี่ยอังเต็งจีสุดตัวก็แต่ฮาฮีบีดูอันแตงจีเนี่ยมอยามาฮีเต้าจ่าว่าลูเชนอย่าทุกตัวนู้นเลยเองก็เลยยัดด้วยกันที่ยังพิมพ์มาทั้งจานเลยแต่ลองไปเห็นผู้มาที่ลุงเนี่ยแตงจ่ารอผู้ทางนู้นไว้มาไอ้ยาเชิงแต่ลาบีเพลอ สุสุญญาสกังพิลาจารีผู้ทางเลยตัวกลิมูลากะยังลงหนุ่ยกาชีเวลาเลยไปเล่าจ้าแต่เลยอุลีมา
Along Dombele ne amina pkansu ro, tongsa ngajia jare. Shabare uli mao. Putanga kasaso ka, tupa ken upaji a, we tok bise ngabi. We ngase go sweto yutabi pialo. We tongsa ngajia go, ledigu bin tokbi lai bari. Ari nao tinge jimya ne duiga, po mong ye a yepong yang ne ingali ma twala jare. Atu tapia tu muni lo, tu ye yakamaji to yame, by the ji upang ye inshi ma, mumune, piajo lage rago trimi yarobo. Put on a mickey, topo ma, tapia do a yamulon labi, the nge jimyaga dwebi, ain't he la purago, and oje, so in jimyane, piamia yarore. A dotaga yakama doyame upa in shimara, a dentejene o like de, jodomine tamiro coge yare. Mauniga, miaconchiga, pionite, topo around Jesu denjang da pionite. Not the name mulling and put on tango satisang jang lare. Tosama, Pagin upaji tango by the ji upanga bidens up chabari. Baji, me a damaniga jetu mula biro. I in shima ram limasani obi. A jetta papule papule ne biodare. Mille yetamawe. Dale yetamamo. Not the mean long of a bizan I know, tabe, upang. Get die. Mingale, Massimitene, low night dog. Upangle dota pippi bogwa. Nale patan I know male. Upaji mata, potang, I drini al jibi. Same chamadane, pure light day. Put on dolce call light day. Do ye duck out then down? Do pay upaji yo, a me topova gong tong to a jarry. Dagli chitu dirty and jay da mao, so ye boobant to a jarry. The girl put on gar, do chitu minu go up by sea and jenny day. Mauni go drape your daughter pian chemi. Mauni, do our upon ye garpa uzi, minu go mercy jani do. Do the say put on a minu gar chitu. Lujijian le tbo tu ta lu ta nying wik ka, asa chao ni ye cha ta ka lo. Mani ya kwen ya ro mao ni ka, tu ya kama ji en shi ma tu gu piya bi, kwa dwa yu mk ka, tu bong wa piyang pan di ke tu mo la. Minyo gu tu pi u pang ka, mao ni ne le te ma bi za bu lu blu ti nai maam le. Shaka no gu zi ka ti cha ri. Di ro po ta ma, tu ya kama lang chi ka tu bo amyem me ya la au, ta ku gu ro, jan si ya ro me. A chan ta ku ka u gao ne gu le te piya wun la re. Minyo go ko yu trapi yan ta. Da garo dhru bin le ganji di ta lunge miyaan po masan mao. Do da se minyo go tu mi baare ka, lalue ne apien go lopba ma la. Di lo so yin duriya jan da ku go sen sa ya bian ne, to jan gao ne. Mao niya a jen loon chaita tu pia baare, tu lo te lo ya ne tu bin ya biya me. Eni duriya jan go po taong ka tu pe go di to tai me ne. Upa ji ga da bo tu gao ni de, to po ga ta pa na u di to tai me lai, Kao ni lai ne shi ni cha ra go chi yin, bari tai me ni ta leo ti chane. Tu da si, ni ya da ka mi ma bi bi lai sa su te lu a pyo khaya mao, tu ma ma lu la ba bu. Salai du gu salai kwa lo ta re, ta chan pe sen kwa kali a dren pya te ka, si bo le a te ta le go mi ni lai bi, ta po po ne pa lai de. Ta po taong ne u pai ji ka, bai tan po yin a dren lu pyo yin li se gu sen toare. Ta pa na u bai tan po yin li na sen pi, bin le bing u tra toa cha re. Tidijan upang ye ka bang shi ya gu po taong ka lo ka laare. Po taong pi upai ji ka bai dan cha thai niya gu sebi lo ka doare. Upang ye ka bang gu ji lan chang ma de yin yin ni du ya bi. Mao ni ka ka bang bo ma lan ji bi o mi lai pa roare. Hey po taong, mi mani ka dodo mu duan lo ngā lai bu ra mami la. Mi ya ka ma lang ji in shi ma gua ngā pi mingu mani ta ya di re. Po taong ka bang bi yi sin chi yin shi li ka ma li gu ka bi ju chi ka. Kaapang bo gu lwee talong sui te toare. Hikang mao ni. Nga ya kama langji ya ngaa aku niro apie mtien ni kwa. Nga ka tu tamiyo lo jwee ya me kao mo la. Mien po kao lu ngaa impian yao ya ra. Aku mien dwee ngaa yen na long ju laare. Dopuen sa ngaa me chao ba shuge re he. Keh duri re tau cha ya ao. Mien me chao bi he ngaa ku mien na po lai me. Maja mi mao ni ne po taong lo apie. Paong lo tamaa da hu ba wii. Asya gu tao yin saka ta paong paong si ni cha re. Po taong ingu bian ni ka ma, mao ni ma asya mu loong ka mao jian ke bi pite. Nao ta ni ma po taong ka yua u pong ji chang yao ka, lu ngin nyan e du cha piyo yin, jua na re bre te gu niya cha bi e kan jui mu liya shi ba re. Mi ma piyo ta tai ka le tu niya ne du jua na re e bre te gu e kan jui re. To ni ma yua u chang pong ka ting pi lo, te yua loong su paong bi alu lo cha jian pi lo, si loong ngang gu le na yu ta re ni pite. Shua ka la ta miya te ma mao ni diya gu ma du yao. Mao ni a jay mu loong bi bai ma po nai lo. Ka pao da ji u pao ga ato su lai da re. Tari ngā lunge miya tan tari bian nian toa da lo. Po taong ga pong doa ji shi ma di la kanyo bi.
อาจจะไม่ต้องตัวบาบูหรอกก็ได้ไปเลยเถอะทุกทีเมียเนี่ยดูพ่อหน้าจีก็ย้อนลุจีเมียเนี่ยเปลี่ยนสุนิยามาพูดถังลูกเมียเมียอยากไปเยี่ยมเชดลุงเงยเรียมยาลายเงี้ยลุงเงยเรียมเจนสไรต์ก็ยังมักกะลูกกูว่าจูซ่าลูลานายไปช่วยสีวายเลยต้นนี้จะชาตุจ่าลามีแต่ก็จีรู้ประเทศเทมากาบังตะจีพเชดอุปเอาเนี่ยอุปเอาจีรู้เลยป้าชีจ่าเลยอุปเอาก็จะย้อนไปปีเรียกเขาอุปเอาจีก็ขัดตัวเปลี่ยนเลยเถอะบางไปย์ แต่บางหลายมาเป็นงาตมีเนี่ยมินตาโกเลชเบวซีเซนวิโรเมียตาพิอาราเมาในจังสุรางาตีบาร์เองอุปายจีก็เปลี่ยงมิองจีเขาหนีกันตั้งยังไงมินตาบอกงาตีบาร์เองมีอะไรเดชาเปลี่ยงเงี้ยโทษตาในยี่ไรมันตีบาร์เองกว่าอะคุรอเมาในเลตุลูกตาหนังตาชาลาวในวิกว่าที่ลูกเปลี่ยงลูจินอุกาและตัววิทัตตาร์เองจังไว้ตันยาตเปอเอามาลุงเงี้ยนอุกาอะพูจินอุตัววิทัตตาร์ก็เปลี่ยงมิจิไรปาร์เองตัวก็พูดถังเนี่ยมินยูโรเชตุนอุเว ประเดี๋ยวมีอะไรเช่นน้อยเดี๋ยวมาเลยจะมาเรียกฉันในการนี้แสดงความมีอาสาคุณเต็มสับปิดออกมาเพียบไปอากุลมีอาเป็นนักเสนอตัวเล็กที่สมญาจิตมาเรียกเช่น